but what you talk about see make a joke that died about my young and now I'm a she okay move she the tone not got my body nya na di yet that can lambo my pure the teacher they walk with not na ji a my so ji they got they set me any chain my phone and my got to do a mess so the yo that take here no me get me time nya man ya got she get the time ma chala do la bwa ga si che the time great you only get you must fight for do the white thing you only let so you be in on my the net with ya ninja dog မိုးလင်းနေခြင်းနာမည်မှာတင်ပေးကတခိုးချဖို့ဖြစ်နေရင်ဥတီရမယ်ပန်းနိုင်မယ်မမိုက်တဲ့နေရများမပြတ်တန်းနိုင်မယ်မူရခလူပုံလည်းအယူဖြစ်လာစင်ကြင်မှုဆိုတာကလည်းခင်မဲ့နေခဲ့ကောင်းတဲ့ဆိုတွန်တွဲနေတဲ့တခြားစင်စားရင်လောက်ခတ်သမျှအလွဲတွေပဲဘဝကိုပျော်ရွှင်စွာနဲ့ဖြတ်ဖန်းဟာဘွေရဲ့တက်မဲ့အားလုံးကနာမည်ပါရဲ့အိတ်မဲ့ထဲကဆက်လက်နေတဲ့ဖို့ပြည်မတဲ့လားဒီကြည့်တဲ့ရေတွေကြမှာရှုံနေတဲ့အခါသူတို့တွေသတ်မှတ်ကြတာမိဘပတ်သက်ဖြုံးနေတဲ့သားနေထိုင်တဲ့အတိုင်းဝိုင်းကြမှာငါမိဘကမျက်နှာနဲ့ပတ်သက်နေခြင်းမိဘမှာဖြစ်မလာတာကိုမရှက်ပါနဲ့ဒီလိုမျိုးအိမ်မက်ဆိုးတွေပဲတော့မှအေးချမ်းနဲ့ညတို့မှာမမက်ပါနဲ့မမလို့တဲ့အမြဲရင်ပြီးသားသူပဲဖေးဖို့ရရင်ပျော်နေတာဒီအောင်မြင်မှုရုံးကန်လို့ရှာအရွယ်နဲ့မလို့အပင်မနေရငယ်ချင်းတွေအတိုင်းဝိုင်းကြမှာရှင်လန်းနေမှာငါဘုံမလေးနေချာတွေးပြတာရေးတာခဲ့ငါသချင်းတွေအကျိုးပြုမှာတနေ့ကမျက်ရည်တွေနဲ့တစ်ချင်းတစ်ပုတ်ကိုစုံနေခဲ့တာရှိုးတစ်ခုမှာပိတ်သက်လို့ခြေနဲ့ရင်ဒီကြီးကြမှာဆက်မျောစင်ဆက်မျောခဲ့တနေ့တကောဆုံးသွားကြုံရှိတဲ့ညည့်ရက်များနှဆမှုများတဲ့လူတွေကြမှာငါကြောက်တဲ့တွေးပြသွားနောက်ကနာမရတဲ့လူ بوا ရဲ့သင်ငန်းစာငါတို့တော့မြင်မဆမ်းပါမနေ့ကလိုပဲဒီနေ့မှာဖြစ်တော့ပါ take you ရမယ်ငါစိတ်ရဲ့လွင်မျောရ now ဖြစ်ဖြစ်ပါရင်တမောရှိတဲ့ချိန်များနဲ့နေများကို you must say ပါ you must say ပါ you must say ပါ you take up come what you like for your you you time down to to ဒီတော့တခြားသားမိဘကကြာကြာများနာထားတယ်ဒီတွေရခုရှိတော့မှာ بوا ခုထီတော့စပါနာကဝေဝဟေဖော်နေရှင်သူပြီးမျောမာကများမှတ်သားကထားလူဆိုတာဖြစ်တဲ့နယ်ကိုပဲစီတယ်ရမယ်ဆိုတဲ့ကားကိုလက်ခံထားခဲ့လို့လေကျင်းစုဖြစ်တဲ့ကိုလည်းတကယ်ကိုလည်းလို့နဲ့တန်တူရတယ်လို့ပဲခဏပုတ်ကိုကဲခဲ့ဖို့ဆမ်းမပြတ်ဖြစ်ခဲ့တယ်လို့လေမြတ်ပါပတ်သက်ဖြုတ်ပြတဲ့သားကိုနေတဲ့တာရှိုးတစ်ခုမှာရှိုးတစ်ခုမှာဆက်လို့ရမယ်မဆက်